အနုပညာသမားအချင်းချင်းဟိုဘယ်လိုပြောမလဲအဲဆက်ဆံခံရနိုင်ခြင်းလဲမတူဘူးတချို့လူတွေကကျွန်တော်တို့ငငယ်ရတွေးတယ်လို့ပေါ့ဒီရုပ်ရှင်ရိုက်တဲ့သူတွေကဘယ်လိုပြောမလဲရုပ်ရှင်ရိုက်တဲ့လူတွေမှာအရင်အထင်ကြီးကြတာကျွန်တော်ဇက်ကားတဲ့လူတွေဆိုပြီးရှင်အဖက်မတန်တဲ့ပုံစံမျိုးတွေပေါ့နော်အဲ့လိုဆက်ဆံခံရတဲ့တခုပြောချင်တာကဘာလဲဆိုတော့ဇက်တပင်ကလောကမှာလှုပ်ရှားယုံကန်နေကြတဲ့အနုပညာရှင်တွေကလည်းဒါအနုပညာရှင်တွေကအနုပညာရှင်တွေပါပဲပြည်သူတွေကိုဖျော်ဖြေရေးနဲ့ပျော်ဖို့ရှင်ဖို့အတွက်ဟိုသူတို့လည်းတထောက်တလန်းကနေပြီးတော့ပို့ပြီးပင်ပန်းတယ်လို့ခံစားရတယ်အမှန်တမ်းပြောပြမယ်နော်လွမ်းတော့လွမ်းတယ်ဒါပေမဲ့ဟိုအရင်ပင်ပန်းကြီးကတော့ပြန်မသွားချင်တော့ဘူးဆိုတဲ့တော့ဘောအဲ့လိုမျိုးပေါ့နော်ကျွန်တော်ပေါင်းရကူးထားတဲ့ဘိုက်ရုပ်ရှင်စကားကိုလာပြီးတော့ပရက်ရှိုးလိုက်ကြည့်ရပါခင်ဗျာကျွန်တော်ဒီစကားမှာကျတော့ကျွန်တော်ရုပ်ရှင်မင်းသားနေရာနေပြီးတော့ဒီလိုဆောင်ထားပါတယ်ကျွန်တော်အရင်ကတော့ဇက်ကပါတယ်ခင်ဗျာအရင်ကတော့ပခုတ်ကူမှာကျွန်တော်ဇက်ကတယ်ကိုဗစ်တွေဖြစ်ပြီးတဲ့အချိန်မှာတော့ဒီရုပ်ရှင်ဘက်ကိုကျွန်တော်ကူးလာပါတော့အဲဒီအချိန်မှာတော့ဇလန်းတွဲလေးတွေရိုက်တယ်အဲပြောရရှင်ဇကားလေးတွေပေါ့နော်ဇလန်းတူလေးတွေတော့ရိုက်ထားရှိပါတယ်ခင်ဗျာဇလောကမှာကလက်ဦးဆရာကတော့ဦးငိမ့်ချမ်းပေါ့နော်အားသာလို့ရှင်တော့ဦးငိမ့်ချမ်းစီမှာတင်တာပေါ့နော်လွမ်းတော့လွမ်းတယ်ဒါပေမဲ့ဟိုအရင်ပင်ပန်းကြီးကတော့ပြန်မသွားချင်တော့ဘူးဆိုတဲ့တော့ပေါ့အဲ့လိုမျိုးပေါ့နော်ပင်ပန်းနေအဲပြောလို့ရှင်အနုပညာသမားအချင်းချင်းဟိုဘယ်လိုပြောမလဲအဲဆက်ဆံခံရနိုင်ခြင်းလဲမတူဘူးတချို့လူတွေကကျွန်တော်တို့ငငယ်ရတွေးတယ်လို့ပေါ့ဒီရုပ်ရှင်ရိုက်တဲ့သူတွေကဘယ်လိုပြောမလဲရုပ်ရှင်ရိုက်တဲ့လူတွေမှာအရင်အထင်ကြီးကြတာကျွန်တော်ဇက်ကားတဲ့လူတွေဆိုပြီးရှင်တချို့နေတွေပေါ့နော်အကုန်လုံးတော့မဆိုလို့ပါဘူးတချို့ကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့နေတွေဆိုလို့ရှင်ဟိုဘယ်လိုပြောမလဲအတိုင်းပြစ်ထားတာဗျာကဲသူတို့ဝှေ့ချေတန်းချေရာသူတို့ဒီမှာပျော်ဝဲရှင်ဝဲရှိရဲ့အတွက်ကြောင့်ဒီဇက်ကြီးကိုထည့်လိုက်တယ်အဲပြီးသွားလို့ရှင်ဒီလူတွေဒီဟိုအဖက်မတန်တဲ့ပုံစံမျိုးတွေပေါ့နော်အဲ့လိုဆက်ဆက်ခံရတယ်အရင်အနှိမ်ခံခဲ့ရတယ်ပေါ့နော်ဒါပေမဲ့တချို့မင်းသားတွေဆိုလဲမင်းသားကြီးတွေပေါ့နော်ကိုဖူးချွတ်တို့ကိုဟန်စာတို့ကိုဆွမ်းတို့ဆိုလို့ရှိရင်ဒါနာမည်ရှိပြီးသားမင်းသားတွေဆိုရင်တော့ကြုံချင်မှလည်းကြုံရမှာပေါ့နော်ကျွန်တော်တို့ကျတော့ဒီအဲ့လောက်ကြီးနာမည်မကြီးဘူးဒီပခုတ်ကူဆိုအညာဘက်မှာသွားပြီးတော့မှကတယ်ဒါပေမဲ့ကျွန်တော်သွားကတဲ့ဇက်ကလည်းပခုတ်ကူမှာစိန်ကျော်ဝင်းမင်းဆိုတာကဒါဒီပခုတ်ကူနယ်မှာနာမည်အကြီးဆုံးဇက်ပဲအဲ့လိုမျိုးခိုင်ကြလို့ရှိရင်အဲ့လိုမျိုးခံခဲ့ရတော့လေဒီဘက်ကူလာတဲ့ချိန်မှာပို့ကူပြန်မသွားချင်တဲ့စိတ်မရှိတော့ဘူး။ဟောဒီကိုငိုရေကဖြစ်ချင်နေရလဲဒီဟာပေါ့နော်။ကျွန်တော်တခါကျရင်မှန်ထဲမှာကိုတရုတ်ဆောင်နေပါအဲ့လိုမျိုးလုပ်တယ်ပေါ့နော်။ကိုဖြစ်ချင်တာကိုဖြစ်ရတဲ့အတွက်ဝမ်းသာတယ်။အဲဒါပေမဲ့ဟိုဘက်ကတော့ထပ်မသွားချင်တော့ဘာလို့လဲဆိုတော့ဒီကိုသွားလို့ရှိရင်ဒီဟာကြီးပြန်ခံစားနေရအောင်မယ်ဒီလိုမျိုးကြုံတွေ့နေရမယ်ဆိုတာသိရပေါ့နော်။ဒါပေမဲ့တစ်ခုပြောချင်တာကဘာလဲဆိုတော့ဇက်တပင်ကလောကမှာလှုပ်ရှားယုံကန်နေကြတဲ့အနုပညာရှင်တွေကလည်းဒါအနုပညာရှင်တွေကအနုပညာရှင်တွေပါပဲပြည်သူတွေကိုဖျော်ဖြေရေးနဲ့ပျော်ဖို့ရှင်ဖို့အတွက်ဟိုသူတို့လည်းတထောက်တလန်းကနေပြီးတော့ပို့ပြီးပင်ပန်းတယ်လို့ခံစားရတယ်သူတို့စင်စင်ရင်ရင်နဲ့နေရအစားရပြောလို့ရှိရင်သူတို့ဝါသနာပါလို့တချို့ဆိုဟိုဒီသူတို့ရဲ့ရတဲ့ညချေးခေါ်ကျွန်တော်တို့ဆိုညချေးပေါ့နော်တပင်မှာဆိုရင်တော့ညချေးခေါ်တာပေါ့နော်သူတို့ရဲ့ညချေးလှုပ်အားကတို့များတွေရဲ့ပုတ်ခိုးတာတာတော့မရှိဘူးဒါဝါသနာပါလို့ဒါတို့လောက်ကြရတယ်ပေါ့နော်အဲ့အတွက်ကြောင့်တကယ်လို့မြန်ဟိုကျွန်တော်ဒီအင်တာဗျူးကိုတွေးခဲ့လို့ရှိရင်နေကတချို့ပေါ့နော်တော်တော်တချို့ဘက်ကကြာအရင်အားပေးတယ်ဒါပေမဲ့တချို့လူတွေတွေးခဲ့လို့ရှိရင်တပင်ကလူတွေလာရင်မနှိမ်ချပါနဲ့အကောင်းဆုံးဆက်ဆံပေးကြပါသူတို့ကပို့ပြီးပင်ပန်းပါတယ်ပို့ပြီးခက်ခဲပါပဲပို့ပြီးယူတုတ်တဲ့အတွက်ကြောင့်ဒီနေပူတချို့ဆိုလို့ရှိရင်အိမ်မပေးဘူးတဲစီရနေရမပေးဘူးဒီအရန်နေပူရဲ့အမရဲ့ဟိုကကွင်းပြင်ဇက်ယုံဆိုကွင်းပြင်မှာဆောက်ရတာလေအပေါ်မှာကအမိုးကတလဘတ်ပဲရှိရဲ့အဲ့ဒီတလဘတ်ပဲရှိရတဲ့ကြောင့်အဲ့ဒီတလဘတ်ရဲ့အောက်မှာပဲဟိုနေပူပူနဲ့နေခဲ့ရတဲ့အချိန်တွေပေါ့နော်အဲ့ဒါအဲ့လိုမျိုးကြီးနေပြီးတော့ညာခင်းကျမ်းမှမိတ်ကလေးလူးပြီးတော့စင်ပေါ်ရောက်မှဟာတာတွေပြောတချင်းနေဆိုအဲနှစ်ပါးတော်တွေကအဲ့လိုမျိုးကခဲ့ရပြီမဲ့နေခင်းကျရင်သူတို့အေးဝါဝါအိတ်ချင်ကြတဲ့လူတွေအများကြီးရှိရဲ့ပေါ့နော်ဒါပေမဲ့နေ့လယ်10နာရီလောက်ဆိုရင်သူအိတ်မရခဲ့ဘူးပေါ့နော်ကျွန်တော်တို့ကိုယ်တိုင်ပါဝင်မှာပဲကြုံတွေ့ခဲ့ရတာအိတ်မရခဲ့ကြဘူးဟိုအဲ့လိုအခက်ခဲတွေကိုရင်ဆိုင်ပြီးတော့မှဟိုဒီပိအိတ်တက်တွေကိုဖျော်ဖြေပြီးပြီးတဲ့တပင်ပညာရှင်တွေကိုပို့ပြီးတော့မှတံပိုးထားစီခြင်းပါတယ်ခင်ဗျာဟို
တကယ်လို့တစ်ခေါက်တစ်ခါပေါ့เนาะကိုယ့်ရဲ့ရွက်ရွာဒေသတွေကိုလာရောက်ဖြောဖြေခဲ့ပြီဆိုလို့ရှိရင်လည်းအဲတမိုးထားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်